မင်္ဂလာပါကူမီတာကမင်းကိုပို့လိုက်တဲ့စစ်တဆောင်မြောက်စာပါအချင်းတိုင်းကျမတို့ကိုမတူနေတဲ့အတန်တွေနဲ့ဝိုင်းရထားပါလေတရားတန်တွေကလည်းဘဝရဲ့ကောင်းမွန်လာပါမှုကိုကြည့်ကြည့်ခံစားခြင်းဟာတမန်အဖြစ်လူတွေကမြို့တစ်မြို့ကိုချီရတဲ့အကြောင်းရင်းဖြစ်တဲ့အပြင်ကျမမိဘရင်ခုမရတဲ့အကြောင်းပြချက်လည်းဖြစ်ပါတယ်စီလေပူပါတဲ့အချိန်ကာလမှာကောင်းကြီးစီရိုနဲ့မမျိုးလင်းပဲဆုံတွေ့မှုမှာပျော်ဝင်မှုတမန်မဟုတ်တော်တန်းတိတူးတွေကြားကအရာခတ်တင်းရစ်တီရောတန်တွေမှာညီမျောနေပါတယ်နေခွေချင်းကတူချင်းမောင်အရှင်နှုံးတစ်ခုတင်မဟုတ်ပဲကိုယ်နဲ့ထဲမှာရှင်မျိုးစွာစစ်ပြဲလဲပြောက်ရှင်နေစေတဲ့ဝိညာဉ်တစ်ခုပါပဲပြိုင်ဖြူတွေတန်အလုံးမှာခါလိုမီပဲပြန်တန်းဖြတ်ကျော်လာပါတယ်ဘုမခပင်တွေလေယိုရာတန်းလို့ကခုံနေပါတယ်နေအောင်ချီကခြေရွေပန်းကျွေပန်းတွေအောင်မြူတူးနေပါတယ်ဒီစီနေချင်းစက်ပင်ခေါ်တဲ့မိလာပါတယ်ဒီသိငယ်ပြီးတမန်ဖြစ်တဲ့အတန်တွေကမိရဲ့ဘဝနှထောင်းကိုပြောဝါစေလို့ကျမရင်ထဲကိုလည်းဝင်ရောက်လာပါတယ်တကယ်လို့အချင်းကုန်ကုန်ချင်းမှာအတန်စောတာရှိခဲ့ရင်မင်းဒီမောရာကတိုင်ယာနာပြုဖွဲ့ကောင်းတဲ့တန်စီအစ်တစ်ခုဖြစ်မှာပါအရာခတဲ့ရဲ့အတန်နဲ့မိရဲ့အလားဆုံးအတွင်တတန်ကိုရေးဆွဲလိုက်ပါ声音အတန်အတန် 生活不忘不忘 时光အချင်းအချင်း 阳光 内要气内要气